မရှူအပ်စံတွေဟာမြမရွရအထည်ပြီးပြုလုပ်ထားသောဖနက်အမှတ်တံဆိပ်တစ်ခုဖြစ်ပါတယ်။အစင်တိုင်းကလက်ဖြစ်ပြုလုပ်ထားပြီးတော့တခြားသူနဲ့မတူတဲ့ဒီဇိုင်းနဲ့အရည်သွေးကောင်းမှမှုတို့ကြောင့်အခုဆိုရင်စီးရတူတိုင်းရင်မာဆွဲနေတဲ့အကြိုက်ဆုံးဖနက်အမှတ်တံဆိပ်တစ်ခုဖြစ်ပါတယ်။ဖနက်လုပ်ငန်းကိုမလောက်ကင်ခင်ဗိုလ်ချုပ်ဈေးထဲမှာမြမရွရဆူဗီနီယာဆိုင်လေးဖွင့်ခဲ့တယ်။အဲ့ဒီကတည်းကမြမအမှတ်တံဆိပ်ဆူဗီနီယာတစ်ခုထပ်ထုတ်ခြင်းနဲ့ဆန္ဒရှိခဲ့တယ်ပေါ့နော်။ပြီးတော့ဖနက်ကလည်းလူတိုင်းအတွက်မဖြစ်ပစ္စည်းတစ်ခုဖြစ်တာရဲ့နေ့စဉ်ဝတ်ဖို့အတွက်တရံထက်မနည်းရှိဖို့လိုအပ်တာတွေကိုတွေးမိပြီးတော့မြမအစဉ်ဖနက်လေးတွေထုတ်ဖို့စဉ်းစားမိခဲ့တာပါခင်ဗျာ။မြမရိုးရာလက်ရကန်အထည်တွေကိုအဓိကထားပြီးအသုံးပြုထားပါတယ်။အဲ့ဒီထဲမှာဒီဇိုင်းလှယုံသားမကစိတ်မကျွတ်တဲ့ထည်လေးတွေကိုအဓိကထားပြီးတော့အသုံးပြုထားပါတယ်ခင်ဗျာ။အမေရှူရဲ့အဓိကထူးခြားချက်ကတော့ 100% handmade စဖြစ်ပါတယ်။မြမရိုးရာအထည်တွေကိုပဲအဓိကထားပြီးအသုံးပြုထားပါတယ်။အသွင်းမှာသုံးထားတဲ့လေသားကလည်းအရည်သွေးကောင်းမွန်တဲ့လေသားကိုသုံးထားတဲ့အတွက်ဖနက်လုံးဝမပေါက်ပါဘူး။အဲဒီကြောင့်မလို့စီးပူးတဲ့လူတိုင်းကဖနက်မပေါက်ဘူးစီးလို့ကောင်းတယ်ဆိုပြီးပြန်လဲဝယ်ယူခြင်းကိုခံရတဲ့အတွက်အရန်ဝမ်းသာကြည်လူဖြစ်ရပါတယ်။ကျေးဇူးနဲ့တင်ပါတယ်။ကျွန်တော်ရဲ့ဆိုင်မှာတော့အမျိုးအစား၅မျိုးခန့်ရှိပါတယ်။နှစ်လက်မတောက်ရယ်စန်ဒယ်ပုံစံရယ်ကျိုးတိုင်းပုံစံရယ်ပြီးတော့ open toe design လေးရယ် flat shoe လေးရယ်ဆိုပြီးတော့ဒီဇိုင်း၅မျိုးခန့်ရှိပါတယ်။အစင် design ကတော့အမျိုး30ခန့်ရှိပါတယ်ခင်ဗျ။ဒီလိုရိုးရာစင်လေးကတော့အရန်ရောက်ကောင်းတဲ့အစင်ထဲမှာပါပါတယ်ခင်ဗျာ။အခုနောက်ဆုံးထုတ်လုပ်ထားတာတော့ MH bag ပေါ့နော်ဒီရိုးရာစင်အသားနဲ့ချုပ်လုပ်ထားတယ်ဒီ MH bag ကဆိုလို့ရှိရင် handmade ဖြစ်ပြီးတော့ပေါ်လဲပေါ်ပါတယ်ဟိုလှလဲလှပါတယ်ဒီခိုင်ခိုင်မှုရှိဖို့လဲသေစနစ်တကျသေချာချုပ်လုပ်ထားပါတယ်ခင်ဗျာ handmade shoe တွေကိုဗိုလ်ချုပ်ဈေးထဲမှာပင်းရင်းဆိုင်ဖွင့်ထားပြီးရောင်းချပါတယ် online sales အနေနဲ့လဲရောင်းချပါတယ်ကုန်စည်ပြပွဲတွေမှာလဲပူးပေါင်းပါဝင်ပြီးတော့ရောင်းချလေးရှိပါတယ်မြို့တွေအနေနဲ့ကတော့မြကြီးနားပမော်ကလေးမန္တလေးတို့မှာတဆင့်ပြန်လဲရောင်းချတဲ့ကိုယ်စားလှယ်တွေလဲရှိပါတယ်စီဝိုင်းတခုလောက်ရတာတကယ်တော့မလွယ်လှပါဘူးပြီးတော့ဒီ MHU ကနေရလာတဲ့အမျက်အစုံတွေကနေတရံဝယ်ယူမှုတိုင်းကိုတထောင်ပေးလူချင်းအားဖြင့်ကျွန်တော် MHU ထုတ်လုပ်တဲ့လူတွေ MHU စီးတဲ့လူတွေကုသိုလ်ရအောင်ကျွန်တော် Brighter လုပ်ငန်းတွေကိုစဉ်ဆက်မပြတ်ပေးလူထားပါတယ်ခင်ဗျာအဲ့ဒီအတွက်လည်းတစ်ဖြည်းဖြည်းနဲ့ယုံကြည်မှုရလာတယ်အရေးသွေးကောင်းလို့နာမည်ကျော်လာတယ်လို့ယုံကြည်ပါတယ်ခင်ဗျာပုံပုံပြီးပြည့်စုံပြီးစိတ်ဝင်စားဖို့ကောင်းသောစီဝိုင်းအချက်အလက်တွေကိုရယူခြင်းနဲ့ဆိုရင်တော့ www.bankaoban.com/ideakandu ကိုကလစ်တစ်ချက်သာနှိပ်လိုက်ပါဒါမှမဟုတ် YouTube ထဲဝင်ပြီး Idea Kandu Channel လို့ရိုက်ထည့်လိုက်အောင်ပါပဲအကျေးဇူးအထူးတင်ပါတယ်ခင်ဗျာ